ိုက်ပွဲတွေရပ်အောင်လုပ်ဖို့မြန်မာစစ်ကောင်စီတန်မတ်ကိုဘင်္ဂလားဒေ့ရှ်ကသတိပေးလိုက်တဲ့အကြောင်းမြန်မာအရေးအမြန်ဖြေရှင်းဖို့အာဆီယံကိုထိုင်းဝန်ကြီးချုပ်သစ်တောင်းဆိုလိုက်တဲ့သတင်းနဲ့ဒေါက်တာဇော်မြင့်မောင်ကိုဂုဏ်ပြုကြောင်းတန်ယုံအသီးသီးကထုတ်ပြန်လိုက်တဲ့အကြောင်းအပါအဝင်နောက်ဆုံးရသတင်းတွေကိုဒီနေ့မနက်ခင်းသတင်းအစီအစဉ်မှာထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်မြန်မာအရေးမှာအာဆီယံအနေနဲ့အဓိကအခန်းကဏ္ဍကပါဝင်ဖို့နဲ့အမြန်ဆုံးဖြေရှင်းဖို့လိုတယ်လို့ထိုင်းဝန်ကြီးချုပ်သစ်ပေထုံတန်ရှင်နာဝထရာကပြောလိုက်ပါတယ်လာအိုနိုင်ငံမှာကျင်းပမဲ့အာဆီယံခေါင်းဆောင်တွေရဲ့ထိပ်သီးညီလာခံမတိုင်ခင်ထိုင်းနိုင်ငံဘန်ကောက်မြို့မှာကျင်းပတဲ့အခမ်းအနားတစ်ခုမှာအခုလိုပြောခဲ့တာလို့ရိုက်တာသတင်းကမနေ့ကဖော်ပြပါဗါတယ်။အဲ့ဒီညီလာခံကနေမြမအရေးဆုံးဖြတ်ချက်တစ်ခုထွက်လာအောင်တွန်းအားပေးဖို့ရှိပြီးနောက်နှစ်အာဆီယံအလဲကျဥက္ကဋ္ဌအဖြစ်တာဝန်ယူမဲ့မလေးရှားနိုင်ငံနဲ့ထိုင်းနိုင်ငံကပူးပေါင်းဆောင်ရွက်သွားဖို့ရှိတယ်လို့လည်းပြောပါဗါတယ်။ဒါဟာပေထုံတန်ရှင်နာဝထရာအစိုးရသစ်တက်လာပြီးတဲ့နောက်မြမအရေးနဲ့ပတ်သက်ပြီးပထမဆုံးထုတ်ဖော်ပြောဆိုတာလည်းဖြစ်ပါတယ်။အာဆီယံဆက်ဆက်အစည်းအဝေးတွေကိုအောက်တိုဘာလ6ရက်နေ့ကနေ17ရက်နေ့အထိအိရှင်လာအိုနိုင်ငံမှာကျင်းပနေပြီးအောက်တိုဘာလ9ရက်နေ့မှာတော့နိုင်ငံခေါင်းဆောင်တွေတက်မဲ့ထိပ်သီးညီလာခံကိုကျင်းပမှာပါ။လာမယ့်နှစ်အာဆီယံအလဲကျဥက္ကဋ္ဌတာဝန်ကိုမလေးရှားနိုင်ငံကလွှဲပြောင်းယူမှာဖြစ်ပြီးမလေးရှားတာဝန်ယူချိန်မှာမြမအရေးကိုအာဆီယံကပို့ပြီးတော့ထိထိရောက်ရောက်လှုပ်လာနိုင်လိမ့်မယ်လို့နိုင်ငံရေးလှိလာသူတွေကမျှော်လင့်နေကြပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံသားဝင်ကြီးသစ်ဂျက်ရှင်ဥဒင်ဟာဘင်္ဂလားဒေ့ရှ်ဆိုင်ရာမြမစစ်ကောင်စီတန်အမတ်ဦးကျော်စိုးမိုးနဲ့အော်တိုဘာလ6ရက်နေ့ကတွေ့ဆုံပြီးတော့ရိုဟင်ဂျာအရေးအပါအဝင်ရခိုင်ပြည်နယ်ကတိုက်ပွဲတွေနဲ့ပတ်သက်ပြီးသတိပေးခဲ့တယ်လို့ဒါကာထရီဘျူးသတင်းကမနေ့ကဖော်ပြပါတယ်ဘင်္ဂလားဒေ့ရှ်နယ်စပ်မှာတိုက်ပွဲတွေဖြစ်နေတာကိုအထူးစိုးရိမ်တာကြောင့်ရခိုင်ပြည်နယ်ကတိုက်ပွဲတွေရပ်တန့်အောင်နှီးပေါင်းစုံနဲ့လုပ်ဖို့တိုက်တွန်းတယ်လို့လည်းဆိုပါရယ်ဒေသခံအရဲသားတွေရောလက်နက်ကင်စစ်သားတွေပါဘင်္ဂလားဒေ့ရှ်ဘက်ထွက်ပြေးဝင်ရောက်လာနေတာတွေကိုတားဆီးဖို့လည်းပြောခဲ့ပါရယ်လူမျိုးတုံးတပ်ဖြတ်မှုကြောင့်မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်ဘက်ကိုသိမ်းနဲ့ချီပြီးထွက်ပြေးလာရတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုမြန်မာနိုင်ငံကိုအ мян ဆုံးပြန်ခေါ်ဖို့လည်းဘင်္ဂလားဒေ့ရှ်ဘက်ကဖိအားပေးခဲ့ပါရယ်မြန်မာတန်အမတ်ကတော့ရခိုင်ပြည်နယ်ကအခြေအနေတွေတည်ငြိမ်သွားတာနဲ့ရိုဟင်ဂျာတွေကိုနေရပ်ပြန်ခေါ်ဖို့ဆောင်ရွက်မယ်လို့ကတိပြုတဲ့အကြောင်းသတင်းမှာဖော်ပြထားပါတယ်ရှင်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မှာအာရခတပ်တော် AA နဲ့ရိုဟင်ဂျာညီညွတ်ရေးအဖွဲ့ RSO တို့ဒီလ6ရက်နေ့ကတိုက်ပွဲဖြစ်ခဲ့တယ်လို့ AA ကမနေ့ညကသတင်းထုတ်ပြန်ပါတယ်။ AA သိမ်းပိုက်ထားတဲ့မောင်တော်မြို့နယ်စစ်ကောင်စီလက်ရစခန်းအနီးမှာတိုက်ပွဲဖြစ်ခဲ့တာလို့ဆိုပါတယ်။အဲ့ဒီတိုက်ပွဲအတွင်း RSO အဖွဲ့ကနေလက်နက်နဲ့စစ်အသုံးဆောင်ပစ္စည်းတချို့ကိုသိမ်းဆီးရမိခဲ့တယ်လို့ AA ကပြောပါရယ်။နှစ်ဖက်အထိကိအသေးစိတ်ကိုတော့ AA ကထက်သွင်းပြောဆိုတာမရှိပါဘူး။အလားတူပဲဘူးသီးတောင်မြို့နယ်ရွှေထောင်းမွတ်စလင်ရွာအနီးမှာစခန်းချနေတဲ့ Arrogan Rohingya ကဲတင်ရေးတပ်မတော်အာဆာစခန်းကိုလည်းဒီလ6ရက်နေ့ညနေမှာ AA ကတိုက်ခိုက်မိရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါရယ်။အဲ့ဒီအာဆာစခန်းကနေလက်နက်ခဲယမ်းစစ်အသုံးဆောင်ပစ္စည်းတချို့နဲ့မိုင်းတချို့ကိုသိမ်းဆီးရမိခဲ့ပြီးထွက်ပြေးသွားတဲ့အာဆာတပ်ဖွဲ့ဝင်တွေကိုလိုက်လံရှင်းလင်းနေတယ်လို့လည်းပြောပါရယ်။အာဆာနဲ့ RSO အဖွဲ့ကသိမ်းဆီးရမိတဲ့လက်နက်ခဲယမ်းအများစုဟာစစ်ကောင်စီရဲ့ကာပါဆာစက်ယုံထုတ်လက်နက်တွေလို့လည်း AA ကပြောပါရယ်ရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဒုတိယဥက္ကဋ္ဌဒေါက်တာဇော်မြင့်မောင်ကွယ်လွန်သွားတဲ့အတွက်ဝန်내ကြောင့်နဲ့သူ့ရဲ့အနစ်နာခံနိုင်ငံရေးဖြတ်သန်းမှုအတွက်ဂုဏ်ပြုကြောင်းရန်ကုန်အခြေစိုက်ဥရောပသမဂ္ဂနယ်သာလန်ပြင်သစ်ကနေဒါစတဲ့တန်ယုံတွေကကြေညာချက်ထုတ်ပြန်ပါတယ်။ဒေါက်တာဇော်မြင့်မောင်ဟာဒီမိုကရေစီအသွင်ကူးပြောင်းရေးကိုလက်ညွန်ပေးခဲ့သူလူအခွင့်အရေးကိုအလေးအနက်ထားခုခံကာကွယ်ခဲ့သူလို့ဥရောပသမဂ္ဂနဲ့ပြင်သစ်တန်ယုံကဂုဏ်ပြုပါတယ်။သူဟာဆေးကုသခွင့်လုံလုံလောက်လောက်မရလို့ဆုံးပါရတာဖြစ်ပြီးမကွယ်လွန်ခင်နိုင်ပိုင်းအလိုမှာမှစစ်ကောင်စီကလူငယ်သက်သာခွင့်ပေးတာဟာစစ်မှန်တဲ့တနာကျင်နာမှုမဟုတ်ဘူးလို့လည်းပြစ်တင်ဝေဖန်ပါတယ်။နယ်သာလန်တန်ယုံရဲ့ထုတ်ပြန်ချက်မှာတော့ဒေါက်တာဇော်မြင့်မောင်မန္တလေးတိုင်းဝန်ကြီးချုပ်တာဝန်ယူချိန်မှာနယ်သာလန်နိုင်ငံနဲ့ပူးပေါင်းပြီးတော့ပြည်ကြီးတကွန်ရေရရှိရေးစီမံချက်ကိုအကောင့်ထဲဖော်ခဲ့တဲ့အကြောင်းနဲ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ဒီစီမံချက်ရပ်ဆိုင်းသွားရတယ်လို့ထောက်ပြထားပါတယ်။ကနေဒါနိုင်ငံတန်ယုံကတော့ဒေါက်တာဇော်မြင့်မောင်ကွယ်လွန်သွားတဲ့အပေါ်မြန်မာပြည်သူတွေနဲ့အတူပူဆွေးရကြောင်းနဲ့မတရားဖန်ဆီးခံထားရသူတွေအားလုံးကိုအမြန်ဆုံးလွှတ်ပေးဖို့မြန်မာစစ်တပ်အနေနဲ့အကြမ်းဖက်မှုတွေကိုရပ်ဖို့ထပ်မံတောင်းဆိုလိုက်တယ်လို့ကြေညာချက်ထုတ်ပြန်ပါတယ်။ဒေါက်တာဇော်မြင့်မောင်ရဲ့ဇာပနာကိုမန္တလေးအခြေစိုက်အိန္ဒိယကောင်စစ်ဝင်ချုပ်တက်ရောက်ပြီးတော့လွမ်းသူပန်းခွေပေးပို့ခဲ့ပါတယ်ရှင်။
လာမယ့်သတင်းပတ်မှာရေကြီးရေရှမ်းမှာဖြစ်တာကြောင့်ရေသားတမန်မရှိတဲ့ကြောက်ဖရားမြေရိုးတချောင်းမှာနေထိုင်သူတွေပြင်ဆင်တင့်တာတွေကြိုတင်ပြင်ဆင်ကြဖို့ထိုင်းနိုင်ငံဘန်ကောက်မြို့တော်အုပ်ချုပ်ရေးအဖွဲ့ကမနေ့ကသတိပေးလိုက်ပါတယ်။ဒီလ14ရက်နေ့ကနေ23ရက်နေ့အတွင်းမြေရေတက်မှာကိုသတိထားစောင့်ကြည့်ပြီးတော့ပစ္စည်းတွေကိုကုန်းမြင့်ဘက်ကိုရွှေ့ပြောင်းထားဖို့ရေသားတမန်မရှိတဲ့အရက်ကဒေသခံတွေကိုအုပ်ချုပ်ရေးအဖွဲ့ကပြောတယ်လို့ဘန်ကောက်ပို့သတင်းမှာဖော်ပြပါတယ်။ကြောက်ဖရားမြေရေတက်မဲ့အပြင်ဒီရေလည်းတက်လာမှာဖြစ်ပြီးဘန်ကောက်မြို့အထက်ပိုင်းမှာရှိတဲ့ကြောက်ဖရားဆယ်ကလည်းလာမယ့်17ရက်အတွင်းရေပိုလွဲထုတ်ဖို့ရှိနေပါတယ်။ထိုင်းနိုင်ငံအတွင်းခရိုင်23ခရိုင်အထူးသဖြင့်မြောက်ပိုင်းနဲ့အရှေ့မြောက်ပိုင်းမှာရေလွှမ်းမိုးတဲ့အတွက်ရွာ1600ကျော်ကမိသားစု6000ခွဲကျော်ရေဘေးသင့်ရတယ်လို့လည်းတဘာဝဘေးရန်တရေကာကွယ်ရေးနဲ့ရော့ဘားရေးဌာနကမနေ့ကသတင်းထုတ်ပြန်ပါတယ်ရှင်။ဟိမဝန္တာတောင်ကနေရေတွေဒလဟောစီးလာတဲ့အတွက်မြမအိန္ဒိယအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာရေကြီးမြေပြိုဖြစ်ပြီးလူ20ထက်မနည်းသေဆုံးရတယ်လို့တဘာဝဘေးရန်တရေဆိုင်ရာအစိုးရတာဝန်ရှိသူတွေကမနေ့ကပြောပါတယ်။လက်ရှိအချိန်မှာရေရှမ်းနေတဲ့အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်ကမြစ်တွေထဲကိုရေတွေထက်ရောက်လာတာဖြစ်ကြောင်း AFP သတင်းမှာဖော်ပြပါတယ်။ဂျွန်လာကနေစက်တင်ဘာလအထိတောင်အာရှတဝမ်းမှာလူသေဆုံးတဲ့အထိရေကြီးမြေပြိုလေးရှိပေမဲ့ရာသီဥတုပြောင်းလဲလာတာကပိုပြီးတော့ဆိုးဝါးစေတယ်လို့ပညာရှင်တွေကထောက်ပြပါဗျ။အိန္ဒိယအရှေ့မြောက်ပိုင်းမေဃာလယာပြည်နယ်မှာမိုးအဆက်မပြတ်ရွာပြီးတော့ရေကြီးမြေပြိုတဲ့အတွက်လူ15ယောက်သေဆုံးရတယ်လို့လည်းပြည်နယ်ဝန်ကြီးချုပ်ကပြောပါဗျ။မြန်မာပိုင်းမှာရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာလည်းလူ9ယောက်ထက်မနည်းသေဆုံးရပြီးအနည်းဆုံးလူ2000ရေဘေးလွတ်ရာကိုထွက်ပြေးရတယ်လို့လည်းတဘာဝဘေးရန်တရေစီမံခန့်ခွဲရေးဝန်ကြီးဌာနကပြောပါရယ်ရှင်အိန္ဒိယနိုင်ငံမှာအသက်32နှစ်အရွယ်ဆရာဝန်မတယောက်အတ္တမပြုကျင့်ခံရပြီးအသက်ခံရမှုနဲ့အမျိုးသားတယောက်ကိုအိန္ဒိယရဲတပ်ဖွဲ့ကမနေ့ကဆွဲချက်တင်လိုက်ပါတယ်ကလကတာအစိုးရဆေးရုံမှာသွေးအလင်းလင်းနဲ့ဆရာဝန်မရဲ့ရုပ်အလောင်းကိုဩဂုတ်လ9ရက်နေ့ကတွေ့ခဲ့ရပြီးတဲ့နောက်မှာအမျိုးသမီးတွေနှစ်ရှည်လများအကြမ်းဖက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးနိုင်ငံအနှံ့ဆန္ဒပြခဲ့ကြတာလည်းဖြစ်ပါတယ်ပွဲလွန်တင်တန်းတက်နေတဲ့ဆရာဝန်မတာဝန်ကျနေချိန်မှာအတ္တမပြုကျင့်လူသက်မှုနဲ့ကျူးလွန်သူကိုဆွဲချက်တင်လိုက်တဲ့အကြောင်းဗဟုစုံစမ်းစစ်ဆေးရေးဌာနကပြောဆိုတဲ့အကြောင်း AFP သတင်းမှာဖော်ပြထားပါတယ်ရှင်။ဒီနေ့မနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ပြခဲ့တာပါ။ RFA ရဲ့အစီအစဉ်တွေကို RFA Burmese ရဲ့ Facebook, YouTube, Instagram, Telegram နဲ့ RFA Website စာမျက်နှာတွေမှာအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါတယ်။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျမဇူလိုင်မျိုးပါရှင်။